ပရိသတ်တို့ရေမင်္ဂလာပါဗျာ။ဇာတ်လမ်းကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလိုလာပြီဖြစ်ပါတယ်။အခုတစ်ခါတင်ဆက်ပေးမယ့်ဇာတ်လမ်းလေးကိုလည်းခံစားနားဆင်ပေးကြပါဦးခင်ဗျာ။ကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာ။အချိန်ကာလအပြင်2000ခုနှစ်ဝန်းကျင်ကကရင်ပြည်နယ်ရှိအလုံးငိုဝိကွာခေါင်တည်တဲ့တောင်ကြီးတစ်ခုမှာကော်လိုင်းရွာလေးဆိုတာတည်ရှိပါလေ။ကော်လိုင်းရွာလေးကမြို့များနဲ့ဝိကွာပြီးရွာသူရွာသားများမှလည်းအေးချမ်းစွာနေထိုင်ကြပါလေ။သို့တော်လည်းသူတို့နေထိုင်တဲ့နေရာဒေသမှာမအေးချမ်းလာပါ။သူမနာမည်ကဆယ်ဖော။အသက်ကတော့ဆယ်နှစ်နှစ်ခန့်ရှိပြီဖြစ်ပါလေ။ကော်လိုင်းရွာလေးမှာသူ့ရဲ့အမိုးနဲ့မောင်လေးတစ်ယောက်နဲ့အတူနေထိုင်ကြပါလေ။ဆောင်ညတညမှာဖြစ်တယ်ဘုံငနယ်စူညံစွာကြားလိုက်ရတဲ့အတန်ကြီးကအိမ်မောကျနေတဲ့ကော်လိုင်းရွာလေးကိုကြမ်းတမ်းစွာလှုံ့နှိုးလိုက်ပါတယ်အဲ့ဒီအတန်ကြောင့်အဲ့ဒီဆက်တဲ့ဆဲဖော်လေးအိယာကနေကောက်ထိုင်လိုက်ပါတယ်သူမရဲ့အမိုးကတော့ချင်းတော်အပြင်ပြင်ရောက်နေပါပြီသူမရဲ့မောင်လေးအငဲကတော့ဆက်ပြီးအိတ်နေပါသေးတယ်အမိုးလက်နဲ့ကြီးကြားလာတာထင်းနေတာမန်မြို့ပေါ်မှာနေထိုင်တဲ့ကလေးတယောက်ဆိုရင်တော့ထိုတန်ကိုကြောက်လန့်သွားမှာဖြစ်တော့လေဆယ်ဖော်တို့တက်ကတော့ထိုတန်ကတကယ်ကြောက်စရာတခုမဟုတ်သေးပါဆယ်ဖော်ရဲ့ဘဝတစ်လျှောက်လုံးမှာပေါက်ကွဲတန်များတနတ်တန်များနဲ့ရင်းနှီးခဲ့ရပါတယ်အခုဆိုရင်ဆယ်ဖော်ကဘယ်နေရာကနေဖြစ်တယ်ဘယ်နေရာကိုကြောက်လောက်မယ်ဆိုတာကိုပင်ခံမနိုင်နေခဲ့ပြီဖြစ်ပါတယ်လက်လက်ကြီးတခုတော့ကြာချင်းကဆယ်ဖော်တို့တွေမထူးဆန်းလာပါအကြောင်းကတော့ဆယ်ဖိုးတို့ရွာနဲ့ရွာနီးကိုလက်နဲ့ကြီးကြည်စံတလုံးတလီခန့်ကမျက်စိလဲလမ်းမပြီးကြားထက်တာကြောင့်ဖြစ်ပါတယ်။ကံမကောင်းကြောင်းမလာတဲ့ရွာသားတွေနွားများဝက်များခွေးများထိတတ်ကြပါတယ်။ဆယ်ဖိုးတို့မိမဖွင့်ရဲပါမိဖွင့်စရာလည်းမလိုပါ။ဆယ်ဖိုးတို့ကအမောင်နဲ့နေသားကြနေသည်မှာမွေးကလေးကပင်ဖြစ်ပါတယ်။အမောင်ထဲမှာပင်တွာလာနိုင်တယ်မိအောင်တွေ့ရင်ကြောက်ရောက်မဲ့ဘေးကိုဆယ်ဖောတို့ငငယ်ကလေးကသိရှိထားလို့ဖြစ်ပါတယ်နောက်ထပ်၄-၅မိနစ်ခန့်အကြာမှာဝုန်းငနဲ့အတန်တစ်ခုနဲ့တူနောက်ထပ်လက်နက်ကြီးတစ်လုံးထပ်ပြီးကြားတယ်အဲ့ဒီလက်နက်ကြီးမှာရွာတွင်းကိုကြာကျင်ဖြစ်ပါတယ်ဆယ်ဖောတို့ဝိုင်းရင်လေးပင်တုံခါသွားခဲ့ပါတယ်ဆယ်ဖောတို့ရွာမှာအိမ်တွေကအလုံးလူလူဝါးများနေတာဆောက်လို့ကြာပါတယ်အိမ်ကိုလည်းနေရယုံဖြစ်ဆောက်ကြရတယ်ဝင်လင်းရာသီများမှာတော့ဆယ်ဖောတို့တွေစစ်ရှောင်ရစမြဲဖြစ်ပါလေ။တချို့နေများမှာတစ်နေ့လုံးလုံးလိုတိုက်ပွဲမဖြစ်တော့လေ။တချို့နေများမှာတော့မိုးရင်းကြီးပင်စစ်ဖြစ်လို့ဆယ်ဖောတို့တွေစစ်ရှောင်ကြရပါလေ။ဆယ်ဖောတို့ရွာလေးကအချိန်မရေမတွက်နိုင်အောင်မီးလောင်ခဲ့ပါလေ။စစ်ရှောင်ပြီးရွာကိုပြန်တဲ့အခါရွာမှာပြပုံကြီးဖြစ်နေတာကများပါလေ။ဆယ်ဖောတို့ကအဲ့ဒီအခါအနည်းနာမှနေရာရှာကရွာကိုပြန်တင်ကြရရှာပါလေ။အဲဒါကြောင့်လေအိမ်တွေကိုနေရယုံသာဆောက်လုပ်ကြတယ်။ပရိဘောကဆိုဒီမှာဝေလာဝေးအဝတ်စားနဲ့စားဟုတ်စားခွက်တချို့သာအိမ်မှာရှိကြပါလေ။နောက်ထပ်ဝုန်းနဲ့တန်တစ်ခုနဲ့တူနောက်ထပ်တစ်လုံးထပ်ပြီးကြခဲ့ပြန်ပါပြီ။ဆယ်ဖိုးရဲ့အမေကမောင်လေးအငဲကိုကောက်ချီကပစိုးနဲ့ကိုမှချင်းအောင်လိုက်ပါလေ။မောင်လေးအငဲမှာအသက်6နှစ်ခန့်ရှိပြီဖြစ်တယ်။သို့တော်လေအပြေးမကျင်လည်သေးပါဆယ်ဖော်လည်းပြောစရာမလိုအိမ်မှာရှိတဲ့ဥခွက်တချို့နဲ့ဆန်နဲ့ငချောက်တို့ကိုဇာလာအိတ်အပိုင်းတစ်ခုနဲ့ထုတ်ကာကိုမချူးတချောင်းနဲ့ချီနှောင်လိုက်ပါလေသူတို့သားမိကငြိမ်သက်စွာနဲ့ပတ်ဝန်းကျင်ကိုနားဆွဲနေကြတယ်အမိုးဒီဒီတို့အိမ်ဘက်ကိုကြာလာနေမှာဆယ်ဖော်ကအဲ့ဒီလိုခံမှန်းလိုက်ပါတယ်သူရဲ့အမိုးကတော့ဘာမှပြန်မပြောသူမောင်လေးကိုခြိသားရင်းနဲ့မုံဘူးအဟောင်းလေးတွေကိုထိန်ထားတဲ့ကိုမြကိုယူကကိုင်ရနေပါလေ။အဲ့ဒီချိန်မှာပဲတတုတ်တုတ်နဲ့အုံမောင်ခောက်တန်များကအချက်ညင်ကြီးထွက်ပေါ်လာခဲ့ပါလေ။ဆယ်ဖိုးတို့သားမီမျက်စိမျက်လုံးများပြူသွားကြတယ်။အုံမောင်ခောက်တဲ့အတန်းမှာရွာကိုစွန့်ခွာထွက်ပြေးခိုင်းတဲ့အချက်ပေးတဲ့အတန်းဖြစ်ပါလေ။အဲ့ဒီတော့ဆယ်ဖိုးတို့သားမီလေအိမ်ပေါ်ကနေစင်းကရွာရှိလူများဆွေးယုံကြတဲ့နေရာကို
ချေယုံပြေးကြရတယ်။ရွာမှလူကြီးများကလေးများခွေများဝတ်များကရွာအနောက်ဘက်မှာစုဝေးနေကြပါတယ်။အဲ့ဒီနေရာလေးကကွင်းမြင်အသေးသားလေးဖြစ်လို့မြင်ကွင်းရှိနေ။ရွာလူကြီးများတိုင်ပင်နေကြပါတယ်။မနေ့ကတောင်ပေါ်ကစခန်းမှာတိုက်ပွဲဖြစ်ကြလေ။အဒီနေ့တော့အဲ့ဒီတိုက်ပွဲရဲ့အဆက်ပဲထင်နေ။မတော်တောင်းအောင်ကြီးရှိုးတွေကဖြတ်ပြီးတောင်းဟုတ်ပါချမ်းမှာသွားဆောင်ကြမယ်အဲ့မှာဖိုးလုံးကူရှိတယ်ရော်လူကြီးတယောက်ကအကြံပေးလို့အားလုံးလိုက်နာကြပါတယ်အဲ့ဒီနောက်ရော်ရှိလူ160လောက်အကုန်လုံးတောင်းကြီးရှိုးလေးတက်ကိုတန်းစီပြေးကြရတယ်အမိုးကြီးသမီးစာအောင်ကြံခဲ့ပြီဆယ်ဖိုးကသူ့အမေကိုလမ်းပြလိုက်ပါတယ်အဲ့ဒီစာအောင်ကစေဖို့ရဲ့ဘဝမှာအဖို့တန်ဆုံးနဲ့စေဖို့အတွက်တန်ဖို့အရှိဆုံးစာအုပ်ဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ခရစ်စမတ်မှာခရစ်စမတ်လက်ဆောင်အဖြစ်စေဖို့အဲ့ဒီစာအုပ်လေးကိုရရှိခဲ့ပါတယ်။စေဖို့ကစာမတက်ပါ။သို့တော့အဲ့ဒီစာအုပ်ထဲမှာရုပ်ပုံများအများပြားပါသောကြောင့်ဖြစ်ပါတယ်။အဲ့ဒီစာအုပ်ထဲမှာဖျားသခင်ရုပ်လည်းပါတယ်။ယေရှုရုပ်လည်းပါတယ်။လူပုံများလည်းပါတယ်။အဲ့ပြီးတော့တိရစ္ဆာန်ပုံများလည်းပါပါတယ်။စေဖို့တယောက်တနေ့တာအလုံးများပြီးဆုံးတဲ့အခါတိုင်းအဲ့ဒီစာအုပ်ကိုထုတ်ပြီးဖတ်ပါလေစေဖို့ကစာအုပ်ထဲမှာပါတဲ့ပုံကလေးများကိုကြည့်ရတာအလုံးကိုပျော်ရွှင်ပေးပါလေစာအုပ်ရဲ့ဘယ်နေရာမှာဘာပုံရှိတယ်ဆိုတာကိုစေဖို့တယောက်အလုံးရနေပြီဖြစ်ပါလေသူမမှာရှီမန်းချက်တစ်ခုရှိတယ်တနေ့မှာသူမကအဲ့ဒီလိုရုပ်ပုံများရေးဆွဲတက်လို့ခြင်းဖြစ်ပါလေစေဖို့ရဲ့ရွာမှာစာသင်ကျောင်းမရှိပါပြီးတော့ဖျားကြောင်လည်းမရှိပါအခါတရံသာဖာသာများရွာသို့လာတတ်ကြပါတယ်ခရစ်စမတ်ကာလဆိုရင်တော့ဆယ်ဘိုးတို့တွေလက်ဆောင်လေးတွေရကြပါတယ်ဆယ်ဘိုးမှာခဲတာမရှိပါစာအုပ်မရှိပါမိသွေးနဲ့မြေကြီးဝါထရံများသာဆယ်ဘိုးပကြီးကြီးဆိုရာကရိယာများဖြစ်ကြပါတယ်ဆယ်ဘိုးကသူမရဲ့မောင်လေးနဲ့စောက်ကစားတဲ့အခါထင်းမိသွေးတစ်ချောင်းနဲ့နေပုံလပုံကျဲပုံများရေးဆွဲပြလေးရှိပါတယ်အဲ့ဒီစာအုပ်လေးကသူမတို့ရဲ့အိမ်မှာကျန်နေခဲ့လေပြီ။ဆယ်ဘောကရောင်းနေသိပ်ပြီးမဝေးတာကြောင့်အိမ်ကိုပြန်သွားယူရန်ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီစာအုပ်ကသူမတို့တော့ယန္တနာတွေထပ်ပင်တန်ဖိုးရှိနေပါလေ။ဆယ်ဘောရဲ့မတော်ပါနဲ့ကွယ်အမိုးနောက်တော့ပြန်ဝင်ပေးပါမယ်။သူမရဲ့အမေကတားပါတယ်။သို့တော်လေသူမကအမေရဲ့စကားကိုမယုံပါ။သူမရဲ့ဘဝမှာနောက်မှဆိုရင်မရတာကများပါလေ။သူမရဲ့အမိုးကတနည်းမဟုတ်တနည်းနဲ့ဆယ်ဖို့ကိုပြောင်းဝယ်ပေးရန်ညင်ဆန်ပါလိမ့်မယ်။အမိုးရွာကမဝေးသေးဘူးလေ။တမီးပြေးနိုင်ပါလေ။ဆယ်ဖို့ကအဲ့ဒီလိုပြောဆိုပြီးတဲ့နောက်သူမလွှဲထားတဲ့စာအိမ်လေးကိုဖိချလိုက်ကရွာဘက်သို့ပြေးထွက်လာခဲ့ပါလေ။ဆယ်ဖို့ရဲ့နောက်မှာဘာတွေချမ်းခဲ့တာကိုသူမစိတ်ဝင်စားနိုင်နော်။သူမရဲ့စာအုပ်လေးကိုသာစိတ်ကရောက်နေရှာပါတယ်အဲ့ဒီလိုနဲ့ဆယ်ဖို့တယောက်ရွာလေးကိုပြန်ဝင်လာခဲ့တယ်ပစ္စည်းများတဲ့အိမ်တော်စုများရွာသားတချို့ကအခုမှရွာထဲမှာရှိနေပါသေးတယ်ဆယ်ဖို့တယောက်တနတ်တံများဆက်တိုက်ဖြစ်ခဲ့တံများကိုကြားနေရပါတယ်သူမပြန်လာရလမ်းမှာတိတိတို့အိမ်ကလေးကဖော်လန်ကျဲလျက်မိများလောင်လျက်ရှိနေပါတယ်ဆယ်ဖို့တယောက်ဒီဒီအိမ်မက်ကိုခဏရက်ကြည့်မိတယ်ဒီဒီဆိုတာသူမနဲ့ရွယ်တူကောင်းလေသူမရဲ့အချစ်ဆုံးတငယ်ချင်းဖြစ်ပါတယ်အဲ့ဒီနောက်မှာတော့သူမရဲ့စိတ်ထဲမှာစောက်ကလေးကပြန်ပြီးဝင်လာခဲ့ပါတယ်အဲ့ဒီတော့ဆယ်ဖို့တယောက်သူမအိမ်သို့ပြေးလာခဲ့ပါတယ်အိမ်မော်ကိုအမြန်ပြေးတက်လိုက်တယ်သူရဲ့စောက်လေးကဖျံကြားမှာအခန်းသားရှိနေပါတယ်ဆယ်ဖို့တယောက်တပြင်းတစ်ချက်ချလိုက်ပြီးစောက်လေးကိုယူလိုက်တယ်အဲ့ဒီနောက်စာအုပ်လေးကိုလက်နှစ်ဖက်နဲ့ရင်းမှာပိုက်ထားလိုက်ပြီးအိမ်ပေါ်ကနေပြန်ဆင်းလိုက်ပါလေ။အိမ်ပေါ်ကပြန်ဆင်းမှာဆယ်ဖော့ကသူ့မတို့အိမ်လေးတွေကိုတစ်ချက်ဝှေ့ကြည့်လိုက်တယ်။အဲ့ဒီနောက်အိမ်ပေါ်ကနေပြေးဆင်းလိုက်ပါလေ။ဆယ်ဖော့တို့ကအိမ်ပေါ်ကအစဉ်အိမ်ရှိကိုအရောက်မှာဆယ်ဖော့ရဲ့ဘေးနားမှာလက်နက်ကြီးတစ်ခုကဘုံကနေကြားရောက်ပောက်ခွဲခဲ့ပါလေ။သူ့မလည်းပောက်ခွဲတဲ့အချိန်နဲ့လွန့်ထွက်သွားခဲ့တယ်။ခလန်းလမ်းမှာရှိတဲ့ဝင်းဦးပင်ကြီးနောက်ကိုပြုတ်ချခဲ့ပါလေ။ဆယ်ဖို့တယောက်နားတွေပင်းသွားတယ်။မျက်စီတွေဝေဝါးလာခဲ့တယ်။ရင်မှတ်မှာတော့စာအုပ်လေးကိုကြည့်ကြည့်ပေါအောင်စုပ်ထားစေဖြစ်ပါလေ။
အချိန်ဘလောက်ကြာအောင်အိပ်ပျော်သွားတယ်မသိဆယ်ဘောတရားပြန်ပြီးနှုတ်လာခဲ့ပါတယ်သူမကရွာထိပ်ကိုပြေးသွားလိုက်တယ်အချိန်ကတော့ညနှံ့နေစေမှောင်နေစေပထနာရီရှိမှဆယ်ဘောမသိကောင်းငယ်မှလည်းကြယ်များမမြင်ရပါတနက်တနက်လည်းကြီးကြတယ်များပေါက်ကွဲတယ်များစူညံလို့နေပါတယ်ဆယ်ဘောတရားတားရစိတ်မဝင်စားရွာပြင်ကိုပြေးထွက်လိုက်ပါတယ်ဟင်အပါရွာထဲအရောက်မှာသူမရဲ့အဖေနဲ့လူတချို့ငုတ်ထုတ်ထိုင်နေတာကိုတွေ့လိုက်ရတယ်။သူမရဲ့အပါမှာဆယ်ဖို့တို့စီကနေလှုပ်လို့မယ်ဆိုပြီးတော့ထွက်သွားခဲ့တာသုံးနှစ်ခန့်ရှိပြီဖြစ်ပါတယ်။အဲ့ဒီတော့ဆယ်ဖို့လည်းပြောချင်းစွာအော်ဟစ်ရင်းနဲ့အပါကိုပြစ်ဖက်လိုက်တယ်။အပါရဲ့သမီးလွှမ်းလိုက်တာ။သူမရဲ့အဖေကလည်းသူမကိုချစ်နေအောင်ဖတ်ထားလိုက်တယ်။သမီးမင်းကလေးတွေအဖေကိုပူချစ်ကြတာမဆန်းပါသို့တော့နေကာလာရှိကြသောဝေးခွာခဲ့ရတာမို့ဆယ်ဖော့ကပူပြီးလွှမ်းနေမိပါလေသမီးဆယ်ဖော့ဒီမှာမနေရဘူးမမေတို့ရောဘယ်မှာလဲအပားကအဲ့ဒီလိုမေးမှသတိရသွားပါလေအမိုးတို့ကရွာပြင်ကနေရှိုးဘက်ကိုဆင်းပြီးတော့ဖိုးလုံးကူဘက်သွားကြမှာဆယ်ဖော့ရဲ့အဖေအတိုင်ငယ်စဉ်းစားနေပါလေအခုမှအပားကိုသူမချစ်မိတယ်အပားကအိညီများဆုပ်ပြဲနေတယ်ပစိုးမှလည်းဆုပ်ပြဲနေပြီးတပွားပွားနဲ့ဖြစ်လို့နေပါတယ်သမီးလာလက်ခဲ့အပားကဆယ်ဖို့ရဲ့လက်ကိုဆွဲကရော်တဲ့ဘက်ကိုပြန်ပြေးတယ်ဆယ်ဖို့လည်းအပားခေါ်ရာတရွတ်တိုင်းနေပါပါသွားခဲ့ပါတယ်တွားရင်လည်းလမ်းမှာတီတီတို့အိမ်ကိုတွေ့တယ်တီတီတို့မိသားစုကအိမ်ရှိမှမတက်ရက်နေကြပါတယ်ဆယ်ဘောကနှုတ်ဆက်ရံပြင်းလိုက်တော့လေအဖားကတအားဆွဲခေါ်သွားလို့နှုတ်ဆက်ရံမမိလိုက်ပါအဲ့ဒီလိုနဲ့ဝေဦးပင်ကြီးနောက်ကိုရောက်လာခဲ့ပါလေအနီးနားမှာလည်းတိတ်ကိုင်းများချိုးပြနေပြီးပွားထားလို့နေပါတယ်အဲ့ဒီဝေဦးပင်ကြီးရဲ့အောက်မှာကောင်မလေးတယောက်လဲလျောင်းနေတယ်ဆယ်ဘောသူ့ကိုမြင်တော့အလွန်ကိုအံ့ဩသွားမိပါလေဘာဖြစ်လို့လဲဆိုတော့အဲ့ဒီကောင်မလေးမှာဆယ်ဘောကိုယ်တိုင်ဖြစ်နေတာကြောင့်ဖြစ်ပါလေအပါဆေဘောဘာတွေဖြစ်နေတာလဲဆေဘောရဲ့အဖေကချုံပွဲချအော်ဟစ်ငိုယိုလိုက်ပါတယ်သမီးတည်သွားပြီသမီးရဲ့အဒီစကားကိုကြားတဲ့အခါဆေဘောတရားဘလို့မှမယုံနိုင်ပါဟင်ဒါဆိုအပါကိုတည်ပြီလားတေပီပီလာကိုတေပီလာစာပီပီလာကိုစာပီလာစသဖြင့်ထိုဒေသကပြောဆိုလေးရှိကြပါတယ်ဟုတ်တယ်သမီးလွန်ခဲ့တဲ့3နှစ်လောက်ကအပားတို့နဲ့တူရွာသား6ယောက်လောက်ပေါ်တာဆွဲခံခဲ့ရတယ်သူတို့ရဲ့ပစ္စည်းတွေကိုအပားတို့တဲပေးရတာပေါ့အဲ့နဲ့တွေနဲ့ရိတ်ခါတွေပေါ့အပားတို့နောက်ဘက်တောင်ကျောက်ဘက်ကိုအရောက်အနောက်ကနေရန်သူတွေလိုက်လာတော့အပားတို့ပေါ်တာတွေကိုလမ်းပေါ်တင်တနက်နဲ့ပြတ်သက်ခဲ့တာပဲအပွားကပြောရင်းနဲ့မျက်ရည်များကျလို့နေပါလေမဟုတ်ဘူးအမိုးပြောတော့အပွားကတခြားရက်မှာအလုပ်သွားလုပ်တာဆိုဆယ်ဖို့တရားလက်မခံခြင်းမှာသမီးရဲ့အမိုးကသမီးစိတ်တွေကမှာဆိုးလို့သမီးကိုလိမ်ပြောထားတာနေမှာပါဆယ်ဖို့လည်းနောက်ထပ်စကားတွေထပ်မပြောတော့ပဲသူ့ရဲ့အဖေကိုသာဖတ်ထားလိုက်ပါလေသူစင်မှာပဲဆယ်ဘောတို့စီကိုလူနေကြီးနှစ်ယောက်လမ်းလျှောက်လာပါလေ။အဲ့ဒီလူကြီးများမှာအရက်ကတော်တော်မြင့်နေ။ဘွားပင်ကြီးများနေပါအရက်ရှိကြပါလေ။ခန္ဓာကိုယ်ကြီးတွေကလည်းကြောက်တုံးကြီးတွေလိုအဖုထစ်တဲ့နဲ့ဖြစ်ပြီးထူဆန်တာကတော့တကူလုံးအသားရည်များကရှုံစိမ့်မီလိုနေရဲနေခြင်းဖြစ်ပါလေ။မျက်လုံးကြီးနှလုံးမှာကံမီးရောင်များလိုဝင်လန့်နေကြတယ်။အပါဆေဘောကြောက်တယ်ဘာကြီးတွေလဲဆေဘောတရားအဲ့ဒီလိုပြောရင်နဲ့သူ့ဖေရဲ့ရင်ခွင်ထဲကိုမျက်နှာလေးအထားလိုက်ပါလေမကြောက်နဲ့သမီးရဲ့အဲ့ဒါအဖူးရဲ့လူနေကြီးတွေသူကဝိညာဉ်နဲ့တရားတွေကိုလမ်းပြပေးလိုက်မယ်ဆေဘောရဲ့အဖေကပြောလိုက်ပါတယ်အဲ့ဒီတော့ဆေဘောလည်းမဝင်မရဲနဲ့ပြန်လဲကြည့်တယ်ဟုတ်တယ်အဲ့ဒီလူကြီးတွေကစကားမပြောဘဲလမ်းလျှောက်နေပါတယ်
တို့ရဲ့နောက်မှာဒီဒီတို့မိသားစုပြင်ရွာထဲကရွာသား၃-၄ယောက်ခန့်လိုက်ပါနေကြပါတယ်။ကြက်တွေဝက်တွေလည်းလိုက်ပါနေတာကိုတွေ့ရပါတယ်။သူရဲ့နောက်မှာတော့မဲမဲအိမ်များတဝက်တစ်ပြက်ဖြစ်နေတဲ့ခန်းဆောင်ကူများကလိုက်ပါနေကြပါတယ်။သူတို့ကတဏီယာကိုရှေ့ရှုပြီးသွားနေကြခြင်းဖြစ်ပါတယ်။စိုက်ဘောတို့တားဖာလေအဲ့ဒီလူနေချင်းများနောက်ကနေကပ်ပြီးလိုက်ပါသွားခဲ့ကြပါတယ်။လူနေကြီးများကလမ်းကိုတလန်းချင်းရှောင်နေတော့လေဆယ်ဘောတို့မှအပြေးတစ်ပိုင်းလိုက်နေရပါတယ်။ရွာကနေထွက်လိုက်ပြီးအလွန်ကိုနှစ်ချိုင်းနဲ့ဝါရိုကြီးတစ်ခုတည်းကိုဖျက်သန်းဝင်ရောက်သွားကြတယ်။ဝါပင်ကြီးများမှလူတစ်ခုစားလောက်တုတ်ပြီးတချို့ဝါပင်ကြီးတွေကနှက်ခေါင်းများပါးစပ်များမျက်နှာများပေါင်နေကြပါတယ်။ဆယ်ဘောကရွာနှင်းချုပ်ဆက်တောထဲမှာကျဉ်လည်နေတာမို့တော်ကြွနေတော့လေသူ့နေရာကိုတခါမှမရောက်ဘူးလို့အထူးဆန်းဖြစ်နေမိပါတယ်။အဲ့ဒီလိုနဲ့မကြခင်မှာဝါတော်ကြီးရဲ့အလဲမှာပေရီယာခန့်ကျယ်ဝင်းတဲ့မြေခွက်လက်ကိုရောက်လာကြတယ်။အဲ့ဒီမြေခွက်လက်မှာဝါနဲ့ပြုလုပ်ထားတဲ့တဲတလုံးရှိပါတယ်။တဲဆိုတာထက်လေးတိုင်စိန်နဲ့နှကုံးနဲ့ပိုလို့တူပါတယ်။အဲ့ဒီနှကုံးလေးရဲ့အပေါ်မှာအဖို့အိုတယောက်ထိုင်နေတယ်။နှကုံးရဲ့ခေါင်းမိုးပေါ်အဖို့အိုကခြေချထားပါတယ်။အဖို့အိုမှာအသက်မခံမနိုင်အောင်ကြည်တယ်။သူရဲ့မျက်ခုံးမွေးများနှကမ်းမွေးများမောင်စိတ်မွေးများကဖြူစုပ်နေပြီးတွဲလောင်ကြနေရာအဖိုးအိုရဲ့တကူလုံးကိုအဲ့ဒီအမွေများကဖုံးအုပ်ထားပါလေအဖိုးအိုကဝိညာဉ်များကိုတယောက်ချင်းစီလက်ညှိုးထိုးပြီးခေါ်လိုက်ပါတယ်အဲ့ဒီလိုလက်ညှိုးထိုးတဲ့အခါဝိညာဉ်ကအဖိုးအိုရဲ့ရှိကိုအလိုလျောက်ဆွဲခေါ်ခံရတယ်လို့ဖြစ်ပြီးတော့ရောက်ရှိသွားတယ်အဖိုးအိုကဝိညာဉ်ရဲ့ချက်ကိုလက်နဲ့အသာဖုတ်ကြည့်ပါတယ်နောက်ပြီးရင်တော့ဝိညာဉ်တွေကိုတစ်ဖွဲ့စီဖွဲ့ပြီးနေရာပေးပါတယ်အဲ့ဒီလိုနဲ့ဆယ်ဘောကိုအဖို့အိုကလည်းညှို့ထိုးလိုက်တယ်။အဲ့ဒီတော့ဆယ်ဘောမှာတန်လိုက်ဆွဲနေတယ်လို့ခံလိုက်ရပြီးအဖို့အိုရဲ့ရှေ့ကိုရောက်သွားခဲ့ပါလေ။အဖို့အိုကဆယ်ဘောရဲ့အိမ်ကြီးကိုလမ်းလိုက်ပြီးတခြားလက်တစ်ဖက်နဲ့ဆယ်ဘောရဲ့ချက်ကိုပုတ်လိုက်ပါလေ။အဲ့ဒီကဆယ်ဘောရဲ့ချက်မှာမီးထောင်လေးတစ်ခုပေါ်လာခဲ့တယ်။အဲ့ဒီမီးထောင်လေးကအပြာရောင်ဖြစ်ပြီးလင်းလက်စွာတောက်ပါနေပါလေ။အဖို့အိုကဆယ်ဘောကိုတနေရာမှာမတ်တပ်ရက်စီတယ်။သူတို့တခြားသူများကိုစမ်းသပ်ပြီးတနေရာမှာရက်ခိုင်းပါတယ်။ထူကြတာကတော့ဒီဒီရဲ့ဖိုက်မှာလေသူ့လိုမိတော်လေးရှိနေပါသေးတယ်။အဖိုးကဒီဒီကိုဆယ်ဖောရက်နေတဲ့ဘေးမှာရက်ခိုင်းနေပါလေ။အဲ့ဒီတော့ဆယ်ဖောလည်းပျော်သွားမိပါလေ။ဒီဒီနင်လာတာငါပျော်လိုက်တာဟာ။ဆယ်ဖောကပြောလိုက်ပါလေ။ဒီဒီမှာတော့အလွန်ကိုအံ့ဩနေတော့မင်းဖြစ်ပါလေ။ငါဘလို့တည်သွားခဲ့တာလဲဆိုတာတော့ငါမသိဘူးဒီတိကအဲ့ဒီလိုဆိုရှာပါလေလက်နဲ့ကြည့်ဒုတိယအလုံးကနင်တို့အိမ်ပေါ်ကြာတော့တယ်လို့ငါထင်နေဆယ်ဖောကပြောလိုက်ပါတယ်ဒီတိတို့ကလက်နဲ့ကြည့်ကြာတဲ့ကိုကြားလိုက်ရတာကြောင့်အိမ်ပေါ်မှာပင်ချင်းနေကြည့်နေစမှာလက်နဲ့ကြည့်ကြည်စံကကြပြီးတမိသားစုလုံးတည်ဆုံးခဲ့ခြင်းဖြစ်ပါတယ်ထိုစဉ်အဖိုးကဆက်စဲမှုပြီးတာကြောင့်လူနေကြီးများကိုစေဘောတို့နားမလည်တဲ့ဘာသာတစ်ခုနဲ့ပြောလိုက်ရာလူနေကြီးများကတခြားဝိညာဉ်များကိုခေါ်ဆောင်သွားကြပါလေ။စေဘောတို့ကတော့မခေါ်ခိုင်းသေးပဲအဖိုးအိုကသူ့ရှိကိုစေဘောရောဒိဋ္ဌိကိုပါခေါ်လိုက်ပါလေ။စေဘောရဲ့အဖေနဲ့တခြားသေးရဲ့များလည်းထိုနေရာမှာပင်ရှိကဟိုဟိုဒီဒီစကားများပြောဆိုနေကြပါလေ။မင်းတို့နေရာကအမှန်တော့မသိသေးဘူး။ဒါပေမဲ့ငါလှုပ်ရှားရှိတဲ့အတိုင်းလှုပ်ပေးရမှာပဲ။မင်းတို့စူးစမ်းအောင်မလားအရှုံးပေးမလားအဖိုးအိုကအဒီလိုမေးလိုက်တဲ့အခါဆယ်ဖောကသူမရဲ့အဖေဘက်သို့လက်ကြည့်လိုက်တယ်တမီးစူးစမ်းမယ်လို့ပြောသူမရဲ့အဖေကအော်ဟစ်ပြောဆိုလိုက်ပါတယ်ဆယ်ဖောတရားအဖိုးအိုပြောတာနားမလဲပါစူးစမ်းမယ်ဆိုတာဘာလဲအရှုံးပေးမယ်ဆိုတာဘာကိုပြောတာလဲအဖူဆယ်ဖောကမေးလိုက်ပါတယ်အဖိုးအိုကတော့အတန်ကြာအောင်ရီမောနေပါလေ။သူရဲ့ရည်သမှာအတန်သေးသေးချုံချုံကလေးဖြစ်ပါလေ။လေးချုံနာနဲ့ပင်တူလိုနေတယ်။ဆယ်ဘောကအလွန်ကိုအမင်းမြန်းထူတဲ့ကောင်မလေးဖြစ်ပါလေ။သူမရဲ့မိခင်ကဆယ်ဘောကိုအမြဲတမ်းအမင်းမြန်းထူလို့အပြစ်ဆုံးလေးရှိခဲ့ပါလေ။ကြိုးစားမယ်ဆိုရင်တော့တမီးလူပြန်ဖြစ်ဖို့မတည်သေးတဲ့တမီးရဲ့ခန္ဓာကိုယ်လေးကိုပြန်ဝင်ဖို့ကြိုးစားရမယ်။အရှုံးပေးတယ်ဆိုတာကတော့တိမ်မဲလို့ပြောတာပဲ
အဖိုးကသမီးရဲ့ချက်ကမီးတောင်လေးကိုညှိပေးလိုက်ရလိမ့်မယ်ဆေဘောတယောက်တစ်ချက်စဉ်းစားနေပါတယ်သူမသူမချစ်တဲ့အဖေနဲ့တွေ့ဆုံနေပြီဖြစ်တယ်သူမတယောက်ရွေးချယ်ရခန့်နေရှာပါတယ်သမီးသမီးမှာအမိုးနဲ့မောင်လေးရှိသေးတယ်လေဆေဘောရဲ့ဖေကကြားပြဝင်ပြောလိုက်ပါတယ်အဘဒီမှာကိုလက်နဲ့ကြီးတွေတနက်တန်တွေကြားရင်ပြေးကြရသေးလားဆေဘောကအဖေကိုလမ်းမေးလိုက်ပါတယ်အဲ့ဒီတော့အဖိုးကလည်းဒုတိယအကြိမ်ရေးပြန်ပါတယ်တို့ကတရေတွေလေသမီးရဲ့အဖိုးတို့ကဘယ်မှပြေးစရာမလိုဘူးအဖိုးတို့ရောမှအေးစိနေရုံပဲအဖိုးကဆိုပါတယ်ဆေဘောတရားစဉ်းစားရခက်နေရှာပါတယ်သူမအမြဲလိုချင်နေတဲ့ဘဝမျိုးကတရေဘွားများလာလို့တွေးနေမိရှာပါတယ်စစ်ဖြစ်ရင်ထွက်ပြေးစရာမလိုတဲ့ဘွားကိုသူ့မအမြဲဆူတောင်းခဲ့မိတယ်အခုလေတရေတွေကပြေးစရာမလိုဘူးဆိုပါလားသူ့မရဲ့အနည်းနာမှာလေတခြားကလေးတရေများလူကြီးတရေများကအေးစိစွာစကားပြောဆိုနေကြတယ်ရှောက်သွားနေကြတယ်သူ့မနောက်တစ်ချက်စဉ်းစားမိတာကသူ့မရဲ့အပါကသူ့မနဲ့အတူနေနိုင်နေပြီဖြစ်ပါတယ်သို့တော့သူမအလိုချင်ဆုံးအရာတစ်ခုကတရေတွေမှာရှိပါမလားသူမတွေးမိပါတယ်အဖူဒီမှာစာအုပ်ရှိလားဆယ်ဘောတရားမေးလိုက်ပါတယ်ဒီမှာစာအုပ်တော့မရှိဘူးသမီးရဲ့တို့တရေတွေကစာအုပ်မလိုပါဘူးကွာဆယ်ဘောရဲ့အမေကိုအဖူကပြန်ပြေပါလေအဲ့ဒီတစ်ချက်နဲ့တည်းဆယ်ဘောတရားစောပြချချနိုင်ခဲ့ပါတယ်စာအုပ်မရှိရင်တော့ဆေဘောတရေမဖြစ်ချင်တော့ပါ။တမီကြိုးစားမယ်အဖူ။ဆေဘောတရေရဲရင်စွာပြောဆိုလိုက်ပါလေ။အဖူအိုကလည်းကောင်းကျင်ပြလိုက်ပါလေ။ကြိုးစားမယ်ဆိုတဲ့အတိုင်းလွဲတော့မလွဲဘူး။တမီဟိုးမှာတောင်ကြီးမြင်ရလား။အဖူအိုကတောင်ကြီးတရောင်ကိုလက်ညှိုးထိုးပြလိုက်။တောင်ကြီးမှာအလုံးကိုမြင်မသဖြင့်အဝေးကပဲမြင်ရပါလေ။ဆေဘောလည်းကောင်းကျင်ပြလိုက်တယ်အဲ့ဒီတောင်ကြီးရဲ့အောက်ခြေမှာရေကန်တကန်ရှိတယ်အဲ့ဒီရေကန်ထဲကိုတမေးမိုးမလင်းခင်နေမထွက်ခင်ခုံဆင်းရမယ်မခုံဆင်းနိုင်ရင်ဖြစ်ဖြစ်သွားရင်းတဲ့လမ်းမှာတမေးရဲ့ခြေကမီးတော်လေးငိမ့်သွားရင်ဖြစ်ဖြစ်အဲ့ဒီလိုဖြစ်ရင်တမေးသေမယ်မအောင်မြင်ဘူးပေါ့ဆေဘောလည်းကောင်းကျင်လိုက်ပါတယ်ဒီဒီငါနဲ့အတူလိုက်ခဲ့ပါလားဆေဘောတရားဒီဒီဘက်ကိုလက်ကြည့်ရင်ပြောလိုက်ပါလေဒီဒီတရားအနေနဲ့တွေ့ဝေနေပါလေနောက်မှကောင်းကျင်လိုက်တယ်ဆေဘောကဒီဒီလေးလိုက်မယ်ပြောလို့အထက်သွားရှာပါတယ်အဖိုးကဒီဒီကိုမေကုံမေးတဲ့အခါဒီဒီကလည်းချိုးစားမယ်လို့ဖြေလိုက်ပါလေအဖူသူတို့ကိုကျွန်တော်လိုက်ဖို့ပြေးပြရစီဆေဘောရဲ့အဖေကအဖိုးကိုပြောလိုက်ပါလေအရိကအဖိုးမှမျက်မှောင်ကျုပ်သွားပြီးတော့မင်းစီကံကိုဖောက်ပြပြီးလူတွေနေတဲ့ရွာတွေကိုဝင်ခဲ့တယ်နော်အခုလဲသူတို့ကိုရေကန်ကိုလိုက်ဖို့ပေးအုပ်မလို့လားအဖူဆေဘောကကျွန်တော်သမီးပါနောက်ပြီးတော့သူတို့တွေကကလေးတွေလေဆေဘောရဲ့အဖေကအထွန်းတက်ပါတယ်မင်းလိုက်ဖို့ရင်လေငါပိုင်တဲ့နေရာအထိပဲလိုက်ဖို့လို့ရမယ်ငါပိုင်တဲ့နေရာကျော်သွားရင်မင်းအတွက်အန္တရာယ်ရှိနိုင်တယ်အဖူကပြောလိုက်ပါတယ်အဲ့ဒီတော့ဆေဘောရဲ့အဖေကလည်းကောင်းကျင်လိုက်ပါတယ်။အဲ့ဒီတော့နဲ့သူတို့သုံးယောက်ဝေယုံတော့ကနေထွက်လိုက်ကြတယ်။အပြင်မှာတောကြီးတစ်ခုဖြစ်ပါတယ်။သူရမှာတရေများနဲ့ပြည်နယ်နေပါတယ်။တရေတွေကကျောက်တုံးတွေရဲ့အောက်မှာစုဖွဲ့နေကြသလိုတချို့မှလည်းတပင်တကမ်းများပေါ်မှာနေထိုင်ကြပါတယ်။တချို့တရေတွေကလမ်းလျှောက်နေကြသလိုတချို့မှတော့မြင်းနဲ့မထီပဲသွားနေကြတယ်။အဲ့တချို့တရေတွေကလည်းမိုးပေါ်မှာပြန်ဝဲနေကြပါတယ်။ပါတရေတွေကမိုးပေါ်ပြန်နေတာမိုက်တယ်နော်ဆေဖိုးနဲ့ဒီဒီတို့ကအမျိုးစုံသောတရေတွေကိုကြည့်ရင်းနဲ့လမ်းလျှောက်လာကြပါတယ်တရေတွေကတရေဖြစ်တာကြားလာတဲ့အခါတကူတွေရတတ်တယ်လေပေါ်ပြန်လာလို့ဆိုတာအနည်းဆုံး15နှစ်လောက်တရေဖြစ်ဖို့မှလုပ်လို့ရတာပေါ့အဖကပြန်ဖြေပါတယ်ဒါဆိုအတီးရောဘာတကူတွေရပြီလဲဒီဒီကမေးလိုက်ပါတယ်အပားကတော့ဒီနေရာကနေဟိုနေရာကို
ရုပ်တရက်သွားလို့ရတာရဲ့အမြန်ဖြေလို့ရတာရဲ့လုပ်လို့ရပြီ။ဆယ်ဘောရဲ့အဖေကလည်းအဲ့ဒီလိုပြန်ဖြေလိုက်ပါတယ်။အဲ့ဒီနောက်မှာတော့ဆယ်ဘောရဲ့အဖေကရုပ်တရက်ပြောက်သွားပြီးဆယ်ဘောတို့အရှိပင်90ခန်းမှာသွားပေါ်နေပါလေ။ဒုံမတပန်ထုံနေရာမှာပြောက်သွားပြီးတော့ဆယ်ဘောတို့ရဲ့ပေးနာမှာပြန်ပြီးပေါ်လာခဲ့တယ်။ဆယ်ဘောနဲ့တီတီတို့လည်းအော်ပြီးတော့လက်ခုပ်ဝိုင်းတင်းလိုက်ကြပါတယ်အပားကတကူအသိမရှိသေးတော့အဝေးကြီးကိုပြောက်ပြီးသွားလို့မရသေးလို့နှုတ်မဆိုရင်ရေကန်ထိသွားပြစ်လိုက်တယ်ဆေဖို့ရဖေကအဲ့ဒီလိုပြောပါတယ်ကဲအချိန်မရှိဘူးနေမထွက်ခင်ရေကန်ကိုရောက်မှဖြစ်မယ်ဆေဖို့ရဖေကအဲ့ဒီလိုပြောလိုက်ပြီးနောက်သူ့မနဲ့ဒီဒီကိုမှပြီးခြေလိုက်ပါတယ်အဲ့ဒီနောက်ကိုပြောက်သွားကြည့်တယ်တိုးတော့ဆေဖို့တို့ဘာမပြောက်ပဲနေရာမှာကြံ့နေကသူတယောက်တည်းအရှိတို့သွားပေါ်နေပါလေ။မင်းတို့ကတရေတွေမဖြစ်ကြသေးတော့ဒီအစွမ်းကိုတုံးမရတာဖြစ်မယ်။မထူးငါ့ဘော်တတ်ကြ။ဆေဖို့ရဲ့ဖေကအဲ့ဒီလိုပြောရင်လည်းဆေဖို့နဲ့တီတီကိုခြေလိုက်ပါလေ။အဲ့ဒီနောက်လှင်မြန်စွာဖြေပါတော့တယ်။ဆေဖို့ကကမမြင်ဘူးပါ။စီဖို့ဆိုဝေးလာဝေးတခါတရံရွာကိုလာတတ်တဲ့ဖာသာများဆရာဝန်များကဆိုင်ကယ်များစီတတ်ကြတယ်။အဲဒီကဆယ်ဖောနဲ့ရွာကကလေးတွေကဆိုင်ကယ်ကိုအထူးဆန်းဖြင့်ဝိုင်းကြည့်ကြရပါတယ်။အခုလဲသူမဖခင်ပြေးနေတဲ့အမြန်နှုံးကိုသူမဘယ်ရာနဲ့မှမနိုင်တတ်ပါ။တရေဖြစ်ရတာတခုတော့ကောင်းတယ်။တပင်ဝါပင်နဲ့မြင်းသမားကိုဖျက်ပြေးလို့ရခြင်းဖြစ်ပါတယ်။သူမရဲ့ဖေကတောင်ကြီးကိုဥတီကဖျက်ပြေးနေခြင်းဖြစ်ပါတယ်။ပြင်းနေရင်တနေ့အရောက်မှာစမ်းချောင်းရေစည်းတန်ကြီးလိုတဝဝနဲ့ရေတန်ကြီးကိုကြားလိုက်ရပါတယ်။ဆေဖို့ရဲ့အဖေမျက်နှာတစ်ချက်ပြတ်သွားတယ်။အပစမ်းချောင်းကြီးတစ်ခုရှိနေတယ်လို့ပဲနော်။ဆေဖို့ကပြောလိုက်ပါတယ်။စမ်းချောင်းမဟုတ်ဘူးသမီး။အဲ့ဒါကငရဲချောင်းလို့ခေါ်တယ်။ဆေဖို့ရဲ့အဖေကအဲ့ဒီလိုပြန်ပြောလိုက်ပါတယ်။သူတို့ကပြေးလာနေရင်ငရဲချောင်းနားကိုရောက်တော့ဆယ်ဖို့ရဲ့ဖေကရက်တန်လိုက်တယ်။ငရဲချောင်းဆိုတာကရေတွေစီးနေတာမဟုတ်ပဲလူခန္ဓာကိုအပိုင်းစားတွေရောထွေးနေပြီးရေများသဒ္ဒန်စီးစင်းနေခြင်းဖြစ်ပါလေ။အဲဒီလိုစီးစင်းနေရမှာဗစက်များခေါင်းများကအလွန်ချောက်မပွက်ကောင်းစွာညင်ညူနေကြလို့မသိရင်စမ်းချောင်းရဲ့ရေစီးဆန်လို့အတန်များဖြစ်ပေါ်နေခြင်းဖြစ်ပါလေ။ဆယ်ဖို့နဲ့တီတီတို့လည်းအလွန်ငိုချောက်လန့်နေကြရှာတယ်။ငရဲချောင်းကြီးကပေလေးစက္ကန့်ကျပြီးဆယ်ဘောတို့သွားမယ်လမ်းမှာပေလေးရှိလို့နေပါလေအပချောင်းတစ်ချောက်လိုက်သွားပြီးရေမရှိတဲ့နေရာမှာဖြတ်မယ်ဆိုရင်ရောဆယ်ဘောကအကြံပေးလိုက်ပါတယ်တိုးတော်လေသူမရဲ့အဖေကကောင်းခါလိုက်လေအချိန်တွေရမ်းကြနေမယ်အဖေတို့ဒီနေရာကနေဖြတ်မှာဖြစ်မယ်သမီးနဲ့ဒီဒီတို့တိကျခိုင်နာကြနော်ဒီငယ်ချောင်းနဲ့နေသွားရင်အဖေတို့တွေပါအလုံးငယ်ချောင်းနဲ့လိုက်ပါသွားရပြီဒီငယ်ချောင်းတွေကတရေတွေလိုအော်ဟစ်နေရလိမ့်မယ်ဆေဖော့ရဲ့ဖေကအဲ့ဒီလိုပြောလိုက်ပြီးနောက်အနောက်ကိုလင်းငါလန်းခန့်ပြန်တန်းလိုက်ပါတယ်အဲ့ဒီနောက်ကိုကိုကိုင်းကအပြေးပြန်တော့မဲ့အပြေးသမားလိုအာယူလိုက်တယ်အဲ့ဒီနောက်မကြခင်မှာပဲကြီးစွာသောအားနဲ့အချိန်ကုန်ပြေးလိုက်ပါတယ်ကြာကနေအော်ဟစ်ရင်ငယ်ချောင်းကြီးကိုဖြတ်ကျော်ပြေးလိုက်တယ်ငယ်ချောင်းတွင်ကိုလိုများခြေတော်များနဲ့ကောင်းများကိုတန်နှင်းပြီးတော့အမြန်ဖြတ်ပြေးပါတယ်။ဆယ်ဘောတို့ပြေးလာတာကိုတွေ့တော့ငရဲချောင်းတွင်းကလေးလက်များထွက်လာပြီးမိယာကိုဝိုင်းဆွဲကြတယ်။ဆယ်ဘောရဲ့အဖေလည်းပြေးရင်နဲ့ချောင်းတဝက်ခန့်ကိုရောက်တော့လက်များကဆယ်ဘောရဲ့အဖေရဲ့ခြေတော်များကိုဝိုင်းဆွဲထားကြပါတယ်။ဒီဒီရေဟိုဘက်ကိုအာယူပြီးခုံလိုက်တော့ဒီဒီလည်းဆယ်ဘောပြီးပြောတဲ့အတိုင်းဟိုဘက်ကန်းသူလမ်းခုံလိုက်ပါတယ်။ဟိုဘကန်းကိုရောက်ရန်ရှစ်ပီခန်းသာလိုပါတော့တယ်ဒီဒီလေးဟိုဘကန်းကိုရောက်သွားတယ်တမီးဆေဘောခုံလိုက်လေဆေဘောတို့ကခုံရန်ပြင်းစင်ရင်သူမရဲ့အဖေကိုစိတ်ပူသွားမိတယ်သူမရဲ့အဖေကငရဲချောင်းထဲကိုပါတော့မှဖြစ်လို့သူမစိုးရိမ်နေမိပါတယ်အပငရဲချောင်းထဲပါတော့မှပေါ့ဆယ်ဖို့တရအဲ့ဒီလိုအော်လိုက်ပါလေခုံမသာခုံစမ်းမသမီးရဲ့ခုံစမ်းမကွယ်အဲ့ဒီတော့ဆယ်ဖို့တရခုံရန်ပြင်လိုက်ပါလေငရဲချောင်းကဆွဲခေါ်သွားလို့ဆယ်ဖို့နဲ့သူ့ဘေးမှာ
ရှေးဆုံးကိုပေးနေဆက်ခန့်မျောပါသွားပါတယ်။ဆယ်ဘောတယောက်ခြေတော့အာယူပြီးနောက်သူ့ဖေရဲ့ပခုံးပေါ်မှာနေကခုံလိုက်တယ်။ဆယ်ဘောတယောက်တစ်ဖက်ကန်းသူရောက်သွားခဲ့ပါတယ်။သူတို့လည်းချောင်းရည်တွေကလက်တစ်ချောင်းကဆယ်ဘောရဲ့ခြေတော့ကိုလမ်းပြီးဖမ်းလိုက်ရာဆယ်ဘောမှာချောင်းရည်တွေသူပြန်ချမလို့ဖြစ်သွားတယ်။ကဲရပါအောင်ဆယ်ဘောတယောက်အော်ဟစ်လိုက်မိပါတယ်။အရိကာဒီဒီကပြေးလာကဆယ်ဘောရဲ့လက်ကိုလာဆွဲထားတယ်။တို့တော့ချောင်းရည်စည်းနေလို့နှစ်ယောက်လုံးချောင်းရည်တွေကိုပါတော့မလို့ဖြစ်လို့နေပါလေ။ထိုစဉ်ဆယ်ဘောရဲ့ဖေရောက်လာပြီးသူတို့နှစ်ဦးလုံးကိုဆောင်ဆွဲလိုက်လို့နှစ်ယောက်လုံးကမ်းပေါ်ပြန်ရောက်သွားတယ်။ဟင်။အပါ။အပါကကိုပြောက်ပြီးတော့တစင်းကတွင်တောလို့ရတဲ့အစွမ်းရှိတယ်လေသမီးရဲ့။အဲ့ဒါကြောင့်သမီးတို့ကိုတွားခိုင်းလိုက်တာ။ပြောရင်ဆိုရင်လည်းတောင်ကြီးကိုတစ်ချက်ကြည့်လိုက်ကဆယ်ဘောနဲ့ဒီဒီတို့ကိုချီပြီးပြေးပါလေ။အနောက်မှာတော့ငရဲချောင်းကြီးကအော်ဟစ်ညင်းညင်းနဲ့စီစဉ်လျက်ကြံနေရစ်ခဲပါလေ။အဲဒီလိုသူတို့ပြေးနေရင်တောင်ကြီးရဲ့နောက်ဘက်ကောင်းငင်ကြီးကလိမ္မော်ရောင်ဖြစ်လာခဲ့တယ်။ချက်သွေးရောင်တိမ်မြင်တချို့ကိုလည်းတွေ့လိုက်ရပါလေ။မိုးလင်းတော့မထင်နဲ့။ဆယ်ဘောကအဲဒီလိုပြောလိုက်တယ်။ဆယ်ဘောရဲ့အဖေမှာခြေကုန်ပြေးနေရှာပါလေ။တောင်ကြီးမှာအမြင်သာနေပြီးတော့အလွန်ခီးဝေးပါလေ။ဆယ်ဖို့တို့လည်းပြေးရင်လွှားရင်နဲ့ဆယ်ဖို့ရဲ့ဖေကရက်တန်သွားတယ်။သူ့ဆက်ပြီးမပြေးနိုင်တော့ပါ။ထိုစဉ်ဆယ်ဖို့တို့အပေါ်ကနေအတန်ကြီးကိုကြွားလိုက်ရတယ်။မင်းတိတဲ့မသွားနိုင်တော့ဘူး။အဲ့ဒီအတန်ကြီးကိုဆယ်ဖို့တို့မော့ကြည့်လိုက်ကြပါလေ။အတန်ပါရှင်မှာအလွန်ကိုကြီးမားတဲ့မျက်လုံးကြီးတစ်လုံးဖြစ်တယ်။မျက်လုံးကြီးကမောင်ကောင်းငယ်တစ်ခုလုံးကိုဖုတ်အုပ်နေသလိုထင်ရပြီးအလွန်ကိုကြီးမားပါတယ်။မျက်လုံးကြီးရဲ့မျက်စံမှာလာမင်းကြီးလိုဖြစ်ပြီးတောက်ပါနေတယ်။အဖူးပိုင်နဲ့နည်းနည်းမေးဆုံးပြီးမင်းလက်ပြန်တော့မျက်လုံးကြီးမှာဆယ်ဖို့ရဲ့အဖေကိုပြောချင်းဖြစ်ပါလေ။ကျွန်တော်တောင်ကြီးကိုသူတို့နဲ့ကိုလိုက်ဖို့မလိုပါ။ပြီးရင်ပြန်လာခဲ့ပါမယ်။ဆယ်ဖို့ရဲ့အဖေကတော့ရိုးသေးစွာပြောဆိုလိုက်ပါလေ။မရဘူး။မင်းမတော့ရဘူး။မျက်လုံးကြီးကအဒီလိုပြောလိုက်တယ်။တိုးတော်ဆယ်ဖို့ရဲ့အဖေမှာအဆုံးထိစိုးစားရန်ဆုံးဖြတ်လိုက်ပါတယ်။အဒီနောက်သူကအားယူပြီးအတက်နိုင်ဆုံးအမြန်ပြေးလိုက်တယ်။မျက်လုံးကြီးမှာတော့အလုံးကိုဒေါသထွက်ပြီးကြံရစ်ခဲ့ပါတယ်။မျက်လုံးကြီးကတဖြည်းဖြည်းနေလာတယ်။ဆယ်ဖို့ရဲ့အဖေလည်းအလုံးကိုလင်းမြန်စွာပြေးထွက်လာခဲ့ပါတယ်။အဒီလိုနဲ့မကြခင်မှာဆယ်ဖို့ရဲ့အနောက်မှာဝေယုံပင်များထံမြင့်တဲ့ခွေးကြီးနှစ်ကောင်ကတဖြည်းဖြည်းနဲ့လိုက်လာခဲ့တယ်။အဲဒီခွေးကြီးများမှာမဲနဲ့နေပြီးမျက်လုံးကြီးတွေကတော့မိတော်များတစ်ပွဲဖြစ်လို့နေပါလေ။ခွေးကြီးများလာရလမ်းတစ်ချောင်းတစ်ပင်များဝေယုံပင်ကြီးများကပြိုလဲလျက်ကြံခဲ့တယ်။အပါ။အပါ။နောက်မှာခွေးကြီးတွေဆယ်ဖို့နဲ့ဒီဒီတို့ကခွေးကြီးများကိုအံ့ဩစွာကြည့်ရင်းနဲ့အော်ပြောလိုက်တော့လေ။ဆယ်ဖို့ရဲ့အဖေမှာတော့ဆက်လက်ပြေးလွှားလျက်ရှိနေပါလေ။ခွေးကြီးတွေမှာအလုံးကိုလေးမြန်စွာပြေးလာတာမို့မကြခင်မှာဆယ်ဖို့တို့ကိုမိလာမဲ့ပုံရှိနေပါလေ။ဆယ်ဖို့ရဲ့အဖေကရတန်းလိုက်တယ်။အဲ့ဒီနောက်ဆယ်ဖို့နဲ့ဒီဒီကိုအောက်ကိုချလိုက်ပါတယ်။ဒီဒီအတီးအကူညီတစ်ခုတောင်းမယ်ကွာ။ဆယ်ဖို့ကိုဂရုစိုက်ပေးပါနော်။ဒီဒီကတွေးဝေစွာနဲ့ကြည့်နေပြီးခေါင်းငိတ်လိုက်ပါလေ။သမီးဆယ်ဖို့အပါတို့ခွဲရတော့မယ်သမီးဒီတိုင်းတည့်တယ်ပဲတောင်ကြီးစီကိုဆက်ပြီးပြေးသွားကြတောင်ကြီးကိုမကြခင်ရောက်တော့မှာပါတရေတွေကိုမယုံနဲ့သတိဝရိယထားရှီကန်ထဲကိုရောက်အောင်သာပြေးပြီးတော့ရောက်ရင်ဘာမှမစစ်စားနေပဲခုန်ချလိုက်နော်ဆယ်ဖို့ရဲ့ဖေကအဲ့ဒီလိုမှာပါလေအဲ့ဒီတော့ဆယ်ဖို့မှာအလုံးကိုဝမ်းနေသွားတယ်သူမရဲ့အဖေနဲ့တွေ့ရသည်မှာသိပြီးမကြသေးပဲအခုထပ်ပြီးခွဲခွာရပြီတော့မယ်ဆယ်ဖို့တရားမျက်ရည်တွေဆုတ်တက်လာပြီးငိုချလိုက်မိပါတယ်အပါသမီးတို့ဘယ်ချိန်ပြန်တွေ့မှာလဲဟင်ဆယ်ဖို့ကငိုရင်းနဲ့မေးပါလေဆယ်ဖို့ရဲ့အဖေကခေါင်းခါလိုက်တယ်အဲ့ဒီနောက်ဆယ်ဖို့တို့နဲ့ဆန့်ကျင်ဘက်ဘေးဘက်ကိုပြေးထွက်သွားပါတယ်ကိုကြီးတွေကလည်းဆယ်ဖို့နောက်ကိုဆက်မလိုက်ပဲဆယ်ဖို့အဖေပြေးတဲ့ဘက်ကိုဆက်လိုက်သွားကြပါလေဆယ်ဖို့ရေတို့တွေသွားစို့
ဒီဒီကဆယ်ဖော့ကိုတတိပေးလိုက်ပြီးဆယ်ဖော့ရဲ့လက်ကိုဆွဲကအရှိကံလေးပြေးပါလေဆယ်ဖော့လည်းအတူပြေးလိုက်ပါလေကောင်းငယ်မှာတော့ရွှေရောင်အလင်းနှံများတစတစနဲ့ထိုးထွက်လာခဲ့ပါလေမကြခင်နေထွက်တော့မယ်ကလေးခြေလမ်းများဖြစ်တာကတကြောင်သူ့မအဖေလိုစွာမရှိတာကတကြောင်မို့ခကြီးကတိတ်ပြီးမတွင်လာပါသို့တော့မကြခင်တောင်ကြီးကိုရောက်သွားကြတယ်တောင်ကြီးမှာတော့အလုံးတရာမှောင်မဲနေတဲ့တောင်ကြီးတစ်ခုကိုတွေ့လိုက်ရပါတယ်တောင်အုပ်ထဲမှာရှိတဲ့တပည့်များကမိသူများအလားမဲနေနေပါတယ်တပည့်များမှလည်းအမဲရောင်များဖြစ်တယ်သူတို့ကဝိညာဉ်ဘဝနဲ့မို့ဘယ်တော့ပဲပြေးစေကမူမမောပန်းခြင်းဖြစ်ပါတယ်အဲ့ဒီလိုနဲ့သူတို့လည်းတောင်အုပ်ကြီးတွေကိုဝင်လာခဲ့လိုက်တယ်ကောင်းငယ်မှာတော့တောင်ကြီးကသူတို့အဖော်ကိုမိုးနေပါတယ်တောင်အုပ်ထဲမှာတပင်ကြီးများကရိမ့်နှွယ်စွာလှောက်ရှားနေကြတယ်လေမတိုက်ပဲတိတ်ကိုင်းများကရိမ့်ထိုးနေတယ်ဆယ်ဖုံးနဲ့တိတိလည်းလက်တွဲရင်းနဲ့ပြေးလွှားလာကြပါတယ်တနေရာမှာတော့နေကြနေတဲ့တိတ်ကိုင်းတစ်ခုနဲ့တိတိတယောက်တိုက်မိပါတယ်အလားနားလိုက်တာတီတီအဲ့ဒီလိုအော်ဟစ်လိုက်ပါတယ်တီတီရဲ့အော်ဆန်ကိုချတာနဲ့တပြိုင်နက်သစ်တော်ကြီးမှအသက်ဝင်လာခဲ့တယ်သစ်ပင်ကြီးများရဲ့ပင်စီမှမျက်နှာကြီးများပေါ်လာခဲ့ပါတယ်သစ်ကိုင်းများကမိုးပေါ်မှနေကဆယ်ဖောတို့ကိုလမ်းပြီးဆွဲတယ်ဆယ်ဖောတို့လည်းအသက်ကုန်ပြေးသွားကြတယ်သစ်ကိုင်းများကဆယ်ဖောတို့ရဲ့ကောင်းမွန်မှနေကရွှေကနေရွှေနဲ့ရိုက်ပုံနေကြပါတယ်အဲ့ဒီတော့ဆယ်ဖောတို့ကလည်းလေးဘတ်ထောက်ပြီးပြေးလွှားကြတယ်တေခိုင်းများကအလွန်မျက်နှာကတကြောင်တပင်နဲ့တပင်အခိုင်များညှိနေတာကတကြောင်ကြောင်ဆယ်ဘောတို့ကိုဖမ်းလို့မမိပါပြေးလွှားပြီးမကြခင်မှာကွင်းမင်းကြီးတစ်ခုကိုရောက်လာကြတယ်ဆယ်ဘောတို့နေရာအင်းကြီးများမှဆုတ်ပြက်ကုန်ပါလေလက်များချင်များမှပုံးပယ်ကုန်ကြတယ်ဆယ်ဘောနဲ့ကွင်းမင်းကြီးကနေရက်ကတေတော်ကြီးစီကိုလက်ကြည့်လိုက်ပါလေတေတော်ကြီးမှာတဝုံဝုံနဲ့ပြောင်းဆန်နေစေဖြစ်တယ်။ဆယ်ဖို့တို့ကွင်းမင်းကြီးကိုဖျက်ပြေးကြတယ်။ကွင်းမင်းကြီးမှာလူပုံတရံဖြူဖြူအကောင်ကြီးများဟိုတကောင်တိတကောင်ရက်နေကြပါတယ်။အဲ့ဒီလူဖြူကြီးများမှာမျက်နှာပါစံများတဲခွက်စာမပါဘဲနဲ့ပူပေါင်းယောက်ကြီးများတစ်ဖွဲ့ဖြစ်လို့နေပါလေ။ဆယ်ဖို့တို့ပြေးလာတာကိုမြင်တော့အဲ့ဒီလူဖြူကြီးများကဆယ်ဖို့တို့နောက်ကိုတိုက်လာကြတယ်။နေမီတော့လေငါတို့ကိုပေးနေမိတော်လေငါတို့ကိုပေးအဲ့ဒီလိုအော်ဟစ်ကလိုက်လာကြပါလေအဲ့ဒီဖြူဖြူအကောင်မြတ်ကတဖြည်းဖြည်းများလာခဲ့တယ်ဆယ်ဖိုးတို့ရဲ့နောက်မှာလူအုပ်ကြီးတစ်ဖွဲ့ဖြစ်ပြီးလိုက်လာကြပါလေတိုးတော့အဲ့ဒီလူဖြူကြီးမြတ်ကဆယ်ဖိုးတို့လောက်မြန်မြန်မပြေးနိုင်ပေပူပေါင်းများလို့ခုံဆော့ခုံဆော့နဲ့ပြေးကြလို့ဆယ်ဖိုးတို့ကမမီနိုင်ပါသူမတို့လည်းပြေးရင်းနဲ့အရှိမကြီးကန်တကန်ကိုတွေ့လိုက်ရတယ်ရေကန်မှာကွေမြင့်ကြီးတန်းမှာဆိုင်လန်းစွာနဲ့တည်ရှိနေပါတယ်ကြာပန်းများလည်းပေါက်နေကြတယ်ရေမျက်နှာပြင်မှာအပြာရောင်လှဲ့နေပါတယ်ဆယ်ဖုံးနဲ့တိတိလေးရေကန်ကိုခြေကုန်တုပ်ပြီးပြေးတယ်ရေကန်ပေါင်နှားကိုရောက်တော့ရေကန်မှာရေတွေနဲ့မတူပဲမှန်ကြီးတစ်ချက်နဲ့တူလို့နေပါတယ်ဆယ်ဖုံးကြီးခုန်ချလိုက်တော့တိတိကအဲ့ဒီလိုအော်ပြောပါတယ်တိတိနင်းအရင်ခုန်ဟာဆယ်ဘောကလည်းပြန်ပြောလိုက်ပါလေဆယ်ဘောတော့ပါနင်းအရင်ခုန်ချငါနောက်ကနေလိုက်လာခဲ့မယ်ဟုတ်ပြီလားတိတိကပြန်ပြောတယ်အဲ့ဒီတော့ဆယ်ဘောခေါင်းခါလိုက်ပါလေတို့နှစ်ယောက်လက်တွဲပြီးတော့အတူတူခုန်ကြမယ်လေဆယ်ဘောကပြန်ပြောလိုက်ပါလေတိတိကနောက်ကိုလက်ကြည့်လိုက်ရအဲ့ဒီလူပြူကြီးများကတပြည့်ပြည့်နဲ့ဆယ်ဘောတို့နောက်ကိုနေကလာခဲ့ပါပြီငါလိုက်လို့မရတော့ဘူးဒီဒီကအဒီလိုပြောလိုက်ပြီးသူ့ရဲ့အင်ဂျင်လေးကိုလှန်ကသူ့ရဲ့ဘိုက်ကိုပြလိုက်ဒီဒီရဲ့ဘိုက်မှာမိတော့ကလေးမရှိတော့ပါဆယ်ဘော်တယောက်မျက်ရည်များကျလာပြီးချုံမချငိုလိုက်မိပါလေဘယ်ရှင်ကလေးကလည်းဆယ်ဘော်ကဒီဒီကိုမေးလိုက်ပါတယ်အဲ့ဒီခါဒီဒီတယောက်တစ်ဖက်ကိုလှည့်ကြည့်ရင်ခွေးကြီးတွေလိုက်ပြီးတောက်ထဲမဝင်ငင်းနေကငါတိလိုက်တာပဲဒါပေမဲ့ငါနဲ့အပားကိုဂရိပေးထားတယ်လေနင်ကငါမရရအောင်ဆောက်ရှောက်ပြီးရေကန်စီကိုလိုက်ဖို့မယ်လို့ဒါဆိုငါလည်းမသွားဘူးဆယ်ဘောတယောက်ကောင်းမှလည်းပါတယ်ထိုစဉ်တိတိကဟဲ့ဆယ်ဘောနင်တော့မှဘာကြီးလဲဆယ်ဘောလည်းတတိလက်လို့နဲ့
ရုပ်တရက်နောက်ဘက်ကိုလှည့်ကြည့်မိတယ်။ထိုစဉ်ဆယ်ဘောကိုတစုံတစ်ဦးကတွန်းချလိုက်လို့ခြေကန်ထဲကိုပြုတ်ချသွားခဲ့ပါတယ်။ဆယ်ဘောကိုနောက်ကတွန်းချလိုက်သူကတော့တခြားသူမဟုတ်တီတီပင်ဖြစ်ပါတယ်။ခြေကန်ထဲကိုချသည်မှာအလွန်ကိုနှက်တဲ့ကြောက်ကြီးတွေကိုပြုတ်ချသလိုဖြစ်လို့နေပါတယ်။ပူသွားလိုက်အေးသွားလိုက်နဲ့ဆယ်ဘောတရာတတိယတစ်ချက်မရတစ်ချက်ဖြစ်နေပါတယ်။ထို့နောက်မှာတော့ရုပ်တရက်တရားရောက်ကပုံနှုတ်လိုက်သလိုဖြစ်သွားပြီးဆယ်ဖို့နိုးထလာခဲ့တယ်။မျက်နှာချက်ချူချူကြီးကိုတွေ့လိုက်ရတယ်။သူမဘေဘီကိုကြည့်ဖို့ချိုးစားတော့လေ။အားကမရှိပါ။အဲ့ဒီနောက်လူအများကြီးဆယ်ဖို့ရှိမှပေါ်လာခဲ့တယ်။အတန်များလဲစူညံနေပါလေ။ဆယ်ဖို့လည်းကောင်းတဲ့အယံမှုနေလို့မျက်စိများကိုပြန်မိတ်ထားလိုက်ရတယ်။သူမရောက်နေတဲ့နေရာကတော့နေမျိုးလေးရှိသရရန်သာသနာပြုဆေးရုံတရုံဖြစ်ပါလေ။ဆယ်ဖို့တရားဆေးရုံမှာသုံးရက်လောက်မိမျောနေခဲ့ပါလေ။ပြန်ပြီးနိုးလာတဲ့အခါဆယ်ဖော့မှာညာဘက်လက်တစ်ဖက်မရှိတော့ပါ။ပုံစံမှန်လို့ဖြတ်ထုတ်လိုက်ရခြင်းဖြစ်ပါလေ။ဆရာဝန်များကဆယ်ဖော့ကိုအသက်မရှင်နိုင်ဘူးလို့ထင်ထားခဲ့ကြတယ်။ရွာသားများကလက်နက်ကြီးများချပြတဲ့အခါရွာကိုဝင်ရောက်ရှာဖွေကြရင်းနဲ့ဆယ်ဖော့ကိုတွေ့ရှိသွားလို့သူမကိုထမ်းယူကာနေဆရာမျိုးလေးမှရှိတဲ့ခရိယံဆေးရုံကိုထမ်းပြီးပို့ခဲ့ကြပါလေ။ဒီဒီမှာလည်းပုံစံတွေမှန်ပြီးမသိသေးတာကြောင့်ဆယ်ဖို့နဲ့တူဆေးရုံကိုပို့ကြတယ်။သို့တော့ဒီဒီမှာဆယ်ဖို့သတိရရရမတိုင်မီကပင်တည်ဆုံသွားခဲ့ရှာပါလေ။ခုနှစ်ရက်ခန့်ကြာတဲ့အခါဆယ်ဖို့ရမိုးကဆယ်ဖို့ကိုလာပြန်ခေါ်တယ်။သို့တော့ဆယ်ဖို့တရားရွာကိုပြန်မလိုက်ချင်တော့ပါ။ခရိယံဆေးရုံမှာပင်နေခဲ့ပြီးတောက်တို့မရကူညီပါလေ။ဆယ်ဖို့အဲ့ဒီအကြောင်းတွေကိုအမိုးကိုပြန်ပြောပြတယ်။ဖာသာကိုလည်းပြောပြပါတယ်။သူနာပြုတွေတိလရှင်တွေကိုလည်းပြောပြတယ်။ဖာသာကဆယ်ဘော့ကိုယူနေတယ်လို့ထင်ပါတယ်။အဲဒါကြောင့်ဆယ်ဘော့ကိုဆက်လက်စိတ်ကူးထားနိုင်ရန်ဆေးရုံမှာခေါ်ထားခြင်းနဲ့အမိုးကလည်းမတက်သားတဲ့အဆုံကောင်းညိလိုက်ပါတယ်။အဲ့ဒီလိုနဲ့ဆယ်ဘော့ဆေးရုံမှာကူညီရင်းလီလာခန့်အကြမှာတော့ဆယ်ဘော့ရဲ့အမိုးနဲ့မောင်လေးပျောက်ဆုံးနေတဲ့တဲ့ငုံကြားသေးရတယ်။သူမတရားသုံးရလောက်မအိတ်နိုင်မစားနိုင်ဖြစ်ခဲ့ရပါလေ။ဆစ်ချောင်းနေစဉ်အတွင်းတောတွင်းမှာအဲ့ဒီလိုပျောက်ဆုံးမှုများလည်းရှိပါလေ။ပျောက်ဆုံးတဲ့ဆိုရင်တော့အများစုမှာလူမသိသူမသိတည်သွားကြခြင်းဖြစ်ပါလေ။အဲ့ဒီနောက်ပိုင်းမှာတော့ဆယ်ဖို့တယောက်ယူရီယာနိုင်ငံကိုသွားရောက်အလုပ်လုပ်ကန်ခဲ့ပါတော့တယ်။ထိုင်းနိုင်ငံမဲဆောင်းမြို့တနေရာမှာလက်တစ်ဖက်ပြတ်နဲ့ပင်နယ်သားများခင်ပြီးတုံးနယ်လေးနဲ့ရောင်းချနေတဲ့ဆယ်ဖို့ကိုအခုထိတိုင်တွေ့နိုင်ပါသေးတယ်။အခုကဆယ်ဖို့ကအဖြူကြီးအဖြစ်နဲ့တကူကြီးတကာရရောင်းချနေထိုင်လျက်ရှိပါလေ။အမဆယ်ဖို့ကအခုထိစာမတက်သေးပါ။လုံးလုံးမတက်တာတော့မဟုတ်။တလုံးစာနှလုံးစာတော့ဖတ်တတ်ပါလေ။သူမကစကားနဲ့ပြီးအလုပ်လုပ်ကြရမှအေးလူလူပင်လုပ်ကြပါလေ။သို့တော်သူမနဲ့ခင်မင်းရင်းနေပြပါကသူမငငယ်တုန်းကတွေ့ချုံများကိုပြန်ပြောခြင်းနဲ့မျက်ရည်များဝဲနေတက်ရှာပါလေ။ကျွန်းနကောင်ခတ်တဲ့ကြမြေသာပင်ဖြစ်နေတော့ကျွန်းနကောင်ကိုအဖြစ်တင်ရမလားဒါမှမဟုတ်မြေသာပင်ကိုပဲအဖြစ်တင်ရမလားမသိတော့ပါသို့တော့အမဆယ်ဖောကတော့ကျွန်းနကောင်ခတ်တဲ့နေရာမှာမြေသာပင်ဖြစ်လာတယ်သူမရဲ့ကံကိုပဲအဖြစ်တင်နေတော့မှာဖြစ်ပါလေခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာအကဆောင်ရဲ့စေဝန်စားဝယ်ရှင်နှင့်ဝယ်ဖြစ်ရမန်ဇလန်ကောင်းလေးတစ်ပုဒ်ကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာအခါစောကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ